Çizimin kadar güzel olmuş mu? Hayat büyülü bir oyundur. İlk bakış, ilk heyecan, ilk aşk. Sana acil ihtiyacım var. Nerelerdesin? Kime bu hazırlık kız? TV ရဲ့နောက်ဆုံးရသတင်းတွေကိုရှုစားရတော့မှာပါရန်ကုန်မင်းကလေးအမြန်လမ်းမကြီးမှာရင်မတော်စမှုကြောင့်6လအတွင်းသေဆုံးသူ50ဦးရှိလာပါတယ်သတင်းသမားတွေကိုဖမ်းဆီးထောင်ချမှုတွေပေါ်စာနယ်ဇင်းကောင်စီကဖြေရှင်းပေးဖို့တာဝန်ရှိတယ်လို့ပြောဆိုလိုက်ပါတယ်အဲ့ဒီသတင်းတွေပြင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာရန်ကုန်မင်းကလေးအမြန်လမ်းမကြီးမှာရင်မတော်စမှုကြောင့်6လအတွင်းမှာသေဆုံးသူ50ဦးအထိရှိခဲ့ပါတယ်ပြည်စုံကိုရဲနိုင်ကသတင်းပေးပို့ထားတာပါခင်ဗျာနေ့စဉ်လူဦးရေ1000ခွဲနဲ့2000ကျားအထိခီးတွားလာမှုရှိနေတဲ့ရန်ကုန်မန္တလေးအမြန်လမ်းမကြီးမှာ2019ခုနှစ်ပထမ6လတာကာလအတွင်းရင်မတော်တဆမှုကြောင့်ဒေဆုံးသူဦးရေ50အထိရှိခဲ့ပါတယ်ဒီပမာဏကဇန်နဝါရီလ1ရက်နေ့ကနေဇွန်လ26ရက်နေ့အထိစည်ရင်းဖြစ်ကြောင်းအမြန်လမ်းမကြီးရဲတပ်ဖွဲ့ကထုတ်ပြန်ကြေညာထားပါတယ်6လတာကာလအတွင်းမှာရင်မတော်တဆမှုကတော့258မှုအထိဖြစ်ပွားခဲ့ပြီးထိခိုက်ဒဏ်ရာရရှိသူက482ဦးရှိခဲ့ပါတယ်။မက်ရှလာကတော့လူသေဆုံးမှုအများဆုံးလဖြစ်ပြီးအဲ့ဒီလအတွင်းမှာလူရေ20အထိသေဆုံးခဲ့ပါတယ်။ရင်မတော်တဆမှုအများဆုံးလကတော့ဧပြီလဖြစ်ပြီးအဲ့ဒီလအတွင်းမှာရင်မတော်တဆမှု58မှုအထိဖြစ်ပွားခဲ့တာပါ။နောက်ထိခိုက်ဒဏ်ရာရရှိသူအများဆုံးလလည်းဖြစ်ခဲ့ပါတယ်။လက်ရှိဇွန်လအတွင်းမှာတော့ရင်မတော်တဆမှုထိခိုက်ဒဏ်ရာရရှိမှုသေဆုံးမှုအနည်းဆုံးဖြစ်နေပါတယ်။ဒီလိုအမြန်လမ်းမှာရင်မတော်တဆမှုတွေဖြစ်တာကလမ်းတွေရဲ့အားနည်းချက်ကြောင့်ဖြစ်တယ်လို့အဓိကတော့ရင်မောင်းတွေအပေါ်မှာပဲမူတည်နေတယ်လို့အမြန်လမ်းမကြီးရဲတပ်ဖွဲ့မှရဲမှူးကြီးညံမြင့်ကျော်ကဧပြီလ9ရက်နေ့တုန်းကမျိုးစိမကိုပြောဆိုထားပါတယ်ရန်ကုန်မန္တလေးအမြန်လမ်းမကြီးမှာ2018ခုနှစ်တုန်းကရင်မတော်တဆမှု555မှု2018ခုနှစ်မှာ484မှုဖြစ်ပွားခဲ့ပါတယ်အဲ့ဒီကိန်းဂဏန်းနှစ်ခုကိုနှိုင်းယှဉ်ကြည့်မယ်ဆိုရင်အမြန်လမ်းမှာပြင်းပြအဖြစ်ရင်တိုင်းမှုရောကြလာတဲ့အနေအထားတစ်ခုကိုတွေ့ရပါတယ်။ကျွန်တော်တည်ထောင်ရဲနိုင်ပါ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့သတင်းသမားတွေကိုဖမ်းဆီးထောင်ချမှုတွေပေါ်စာနယ်ဇင်းကောင်စီကဖြေရှင်းပေးဖို့တာဝန်ရှိတယ်လို့ပြောဆိုလိုက်တဲ့သတင်းမှာသို့သူအောင်ကသတင်းပေးပို့ထားတာပါ။သတင်းရယူရေးသားခဲ့တဲ့သတင်းသမားတွေကိုမကျင်နိုင်ရင်ပုံမှန်အကြီးတွေတက်ပြီးတော့ဖမ်းဆီးထောင်ချနေတာကိုဖြေရှင်းပေးဖို့မီဒီယာကောင်စီမှတာဝန်ရှိတယ်လို့ PC ဥက္ကဋ္ဌဦးအောင်ကျန်ကပြောဆိုလိုက်ပါတယ်။ပြောင်းလဲသွားတယ်ပြောင်းလဲတယ်ဒီမှာအကြမ်းဖက်ဖို့ဆိုတာပြော။မာဖြစ်လာလဲဆိုတော့ငင်းတော့ဒီတင်ရေးသားမှုနဲ့ပတ်သက်လို့မကျင်နိုင်ရင်ပုံမှန်အကြီးကြီးတွေဥပဒေအဟောင်းတွေထုတ်ပြီးတော့ဖမ်းဆီးတာ။ဒါဟာကျွန်တော်တို့အကြမ်းဖက်မှုတွေပုံပြီးခံပြင်းစရာကောင်းတယ်ကျွန်တော်တို့ပြုလို့ရတယ်ခဲ့ပြီ။ဒါဒီလည်းပဲကျွန်တော်တို့ဆက်လက်ပြီးဖြည့်ရှင်းမှုမီဒီယာကောင်စီရဲ့တာဝန်ရှိပါတယ်။ဒါကြောင့်သက်ဆိုင်ရာတာဝန်ရှိတဲ့သူတွေနဲ့ဆွေးနွေးပြီးတော့အပြေရှာဖို့ကြိုးပမ်းနေတာတွေလည်းရှိတယ်လို့ဦးအောင်ကျန်ကပြောပါတယ်။သတင်းမီဒီယာအသမားတွေအတွက်ဘေးကင်းလုံခြုံရေးဆိုင်ရာအကြံပြုဆွေးနွေးတဲ့အလုံးယုံဆွေးနွေးပွဲပြုလုပ်ခဲ့တဲ့ရခိုင်မြို့က Green Hill Hotel မှာဇွန်လ28ရက်နေ့ကအဖွင့်ပေးကူမှထည့်သွင်းပြောဆိုခဲ့တာပါ။ဒါပေမဲ့လက်ရှိအချိန်မှာမီဒီယာကောင်စီအနေနဲ့သတင်းသမားတွေကိုဥပဒေကြောင်းအရဒါမှမဟုတ်လုံပိုင်ခွင့်အာဏာအရယာနုံပြေကာကွယ်ပေးနိုင်တဲ့အနေအထားမျိုးမရှိသေးဘူးလို့လည်းကောင်စီတွဲဖက်အသွင်းမှုတစ်ဦးမြင့်ကျော်ကပြောပါရယ်သတင်းလွတ်လပ်ခွင့်ဆိုတဲ့အတိုင်းအဲ့ဒီဟိုလွတ်လပ်မှုဘောင်ထဲကနေပဲပြောရတာပေါ့နော်ဆိုတော့တချို့အရာတွေကတော့ရောင်းဝယ်ညှိနှိုင်းမှုစ조사တဲ့အားရှိတယ်ရောင်းဝယ်ညှိနှိုင်းလို့ရှင်းပြတာရှိတယ်တချို့အရာတွေကတစ်ဖက်ကအဲ့လိုမျိုးမလျှော့ဘူးဆိုရင်တော့ဆိုလိုချင်တာဖျားရုံးကာကွယ်ဖို့ကတော့ဟိုလက်တွေ့မှာခက်ခဲတဲ့အများကြီးရှိနေတယ်လို့ပဲပြောပါမယ်နော်။ဒါအပြင်မှာဥပဒေအရလည်းအကြောင်းတစုံတရာဖြစ်ပွားရင်မီဒီယာကောင်စီကိုပရမအုံးဆုံးတိုင်ကြားရမယ်ဆိုတော့ဥပဒေပြဋ္ဌာန်းထားခြင်းမျိုးလည်းမရှိသေးတာကအားနည်းချက်တစ်ခုဖြစ်နေတယ်လို့ဦးမြင့်ကျော်ကသုံးသပ်ပါတယ်။
အဲ့ဒီအလောယုံဆွေးနွေးပွဲကိုဇွန်လ28ရက်နေ့မှာကျင်းပခဲ့တာဖြစ်ပြီးတော့မီဒီယာကောင်စီကတာဝန်ရှိတဲ့သူတွေနဲ့တခြားအဖွဲ့အစည်းတချို့ကတာဝန်ရှိတဲ့သူတွေလည်းတက်ရောက်ပြီးအကြံပြုချက်တွေအပေါ်ဆွေးနွေးခဲ့ကြပါတယ်။ကျွန်တော်သတင်းနောက်ဆိုသူအောင်ပါ။မိုဘိုင်းဘဏ်စနစ်ကိုအသုံးပြုသူတွေပုံမှန်တိုးတက်လာစေဖို့မြန်မာရှေ့ဆောင်ဘဏ်ကလှုံ့ဆော်နေပါပြီ။ဖူအီနွယ်ရဲ့သတင်းပေးပို့မှုကိုဆက်လက်ရှုစားရအောင်ပါ။မိုဘိုင်းဘဏ်စနစ်ဟာကမ္ဘာမှာတွင်တွင်ကျယ်ကျယ်အသုံးပြုနေပေမယ့်မြန်မာနိုင်ငံမှာအသုံးပြုမှုအလွန်နှေးပါနေပါသေးတယ်။မြန်မာပြည်တစ်ပြည်လုံးမှာမိုဘိုင်းဘဏ်အကောင့်ရှိတဲ့ customer ဟာ10ရာခိုင်နှုန်းလောက်ပဲရှိနေတယ်လို့ဘဏ်လုပ်ငန်းရှင်တွေကနေသိရပါဗျ။ဒါကြောင့်မိုဘိုင်းဘဏ်စနစ်ရဲ့အကျိုးကျေးဇူးတွေကိုပိုပြီးသိလောင်လုပ်ဖို့လိုနေသေးတယ်လို့မြန်မာရှေ့ဆောင်ဘဏ်ရဲ့ Vice President တဦးဖြစ်တဲ့ဒေါ်မြာမျိုးသွယ်ကပြောပါဗျ။မြန်မာပြည်ကတည်တဲ့အတိုင်းအကုန်လုံးက cash society ဖြစ်နေရပေါ့ငွေကိုပါလက်ထဲကကင်နာပြီးတော့ပဲသုံးချင်တယ်အဲ့လိုဆိုတော့နည်းနည်းလေး education လေးတွေဒီလိုမျိုး digital သုံးမယ်ဆိုရင်ဘယ်လိုအကျိုးရလဒ်တွေရှိမယ်ဘယ်လိုမျိုးဟိုအားသာချက်တွေရှိမယ်ပေါ့နော်အဲ့လိုဟာလေးတွေကို customer တွေများများသိလာပြီးတော့သုံးလာမယ်ဆိုရင်မြန်မာနိုင်ငံရဲ့ဒီ digital လမ်းကြီးကပွင့်လာမှာပေါ့လူတိုင်းဒီပါက smartphone ရှိနေမယ်ဆိုရင်ဒီလိုမျိုး digital payment ကို application နဲ့သုံးမယ်ဆိုရင်လူတိုင်းပေါ့ဒီ banking လုပ်ငန်းဝန်ဆောင်မှုတွေကိုသုံးလာနိုင်မှာဖြစ်တယ်လို့ထင်ပါတယ်ဒီစနစ်မှာဘဏ်လုပ်ငန်းဝန်ဆောင်မှုတွေ၊ကုန်ပစ္စည်းနဲ့ဝန်ဆောင်မှုတွေအတွက်ငွေပေးချေတာတွေအပါအဝင်ဝန်ဆောင်မှုများစွာကိုကိုယ့်ရဲ့ mobile phone နဲ့ကနေလုပ်ဆောင်နိုင်မှာပါ။ဘယ်လိုအကျိုးကျေးဇူးရလဲဆိုတော့ကျွန်တော်တို့ကဒါ24နာရီအချိန်မရွေးပေါ့နော်လွယ်လွယ်ကူကူလေးလေးမြန်မြန်သုံးလို့ရတယ်ပြီးရင်အချိန်နဲ့တပြေးညီဟိုကငွေလွှဲခြင်းနဲ့ဘဏ်ဖွင့်ရက်ကိုစောင့်ကြရမလို့ဒီအကောင့်ကနေပြီးတခြားအကောင့်လွှဲလိုက်လို့ရတယ်။နောက်တစ်ခါကျတော့အကဲ customer တွေကတချို့ကရှိကြတယ်ဘဏ်မသုံးပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လည်းတို့ရဲ့ဖုန်းနံပါတ်ကိုသုံးပြီးတော့ငွေလွှဲလိုက်လို့ရတယ်။နောက်တစ်ခါဒီ sign နေမှာ QR pay တွေနဲ့ငွေသွားပေးချေပြီးတော့လုပ်လို့ရတယ်။တိုက်ကို top up တွေလည်းဖြည့်လို့ရတယ်ပြီးမီတာ pay တွေလည်းဆောင်လို့ရတယ်။ဒါ phone pay top up တွေလည်းဖြည့်လို့ရတယ်ပေါ့နော်အဲ့တော့အချိန်မြွေးနေရမြွေးသုံးလို့ရပါမယ်။မိုဘိုင်းဘဏ်စနစ်အသုံးပြုသူတွေပုံမတိုးတက်လာစေဖို့ရည်ရွယ်ပြီးမြန်မာရှိဆောင်ဘဏ်က3လေ2လေမိုဘိုင်းဘဏ်ကန်ဆယ်မဲ့မိတ်ဆက်တဲ့အခမ်းအနားကိုဇွန်လ28ရက်နေ့ကပြုလုပ်ခဲ့ရလဲဖြစ်ပါတယ်။တက္ကသိုလ်16ခုကကျောင်းသားတွေဝင်ပြိုင်မဲ့မိုဘိုင်းဂိမ်းပြိုင်ပွဲအကြောင်းကိုတော့ထွန်းထွန်းဝင်းကသတင်းပေးပို့ထားပါတယ်ဆက်လက်ကြည့်ရှုကြရအောင်ပါ။ရုံတိုင်းဒေသကြီးတွင်မှရှိတဲ့တက္ကသိုလ်16ခုမှကျောင်းသားကျောင်းသူများတွေမိုဘိုင်း e-sport ပြိုင်ပွဲပြုလုပ်ရန်သက်ဆိုင်ရာတက္ကသိုလ်များမှကျောင်းသားသမဂ္ဂတာဝန်ရှိသူများနဲ့ပြန်ဝဲပြုလို့မြေဂိမ်းကတ်နောက်ဝမြန်မာတို့နားလည်မှုလက်မှတ်ရေးထုတ်ခဲ့ကြပါတယ် University Mobile Esport Championship ရန်ကုန် 2019 ပြန်ဝဲကျင်းပနိုင်ရေးအတွက်ဇွန်လ28ရက်နေ့မိုးလယ်ပိုင်းချိန်ကရန်ကုန်မြို့မှာရှိတဲ့မယ်လီယာဟိုတယ်မှာသတင်းသာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ဒီတက္ကသိုလ်တွေမှာပေါ့နော်ကျွန်တော်အားကစားတွေတက်မှတ်ပေးတာရှိတယ်ပေါ့ဘောလုံးဆိုလည်းဘောလုံးစစ်တွေ့နေတယ်စစ်တွေ့ရင်ချင်းလုံးဆိုလည်းချင်းလုံးပေါ့ဆိုတော့အဲ့လိုအားကစားတွေမှာမှဒါ electronic sport ပေါ့เนาะ e-sport ကိုလည်းအားကစားတစ်ခုအနေနဲ့ကျောင်းနေနဲ့အသိမပြုလာစေချင်တယ်ပေါ့เนาะပြီးတော့ကျောင်းနေမှာလည်းတက်ဆိုင်နေကျွန်တော်တို့ဒီရွယ်ပုံးသီးကစားသမားတွေကျွန်တော်တို့ဒီတက္ကသိုလ်တွေကနေပြီးတော့လူငယ် talent ဖြစ်တဲ့တော့ကစားသမားတွေလည်းပို့ပြီးတော့ပေါ်ထွက်လာစေချင်တယ်ပေါ့ပြီးတော့နောက်တစ်ခုရှိတာကျွန်တော်တို့ဒီ mobile e-sport နဲ့ပတ်သက်ပြီးတော့ကအများကြီးကျယ်ပြန့်တိုးတက်လာရဲဆိုတော့ကျွန်တော်တို့ဒီကျယ်ပြန့်တိုးတက်လာတဲ့နောက်မှာရောကျွန်တော်တို့ရဲ့ဒီလူငယ်เจ้าเนี่ยตักตัวก็ลุงเหงเลีတွေอ่ะသူတို့ရဲ့အခွင့်အလမ်းတွေကိုရှာဖွေသွားနိုင်မလားဆိုတာပေါ့အဲ့လိုရည်ရွယ်ချက်တွေနဲ့ပါဟိုတည်တန်းဆိုပြီးတော့ကျွန်တော်တို့ဆိုပါပြိုင်ပွဲကိုဂျန်ကုန်တက္ကသိုလ်တကုန်တက္ကသိုလ်ကုမင်နာတက္ကသိုလ်နိုင်ငံခြားဘာသာတက္ကသိုလ်စတဲ့တက္ကသိုလ်တို့မှာចောင်းမှန်ចောက်သူများကဝင်ရောက်ရှင်ပြန်ရမှာပဲဖြစ်ပါတယ်ဝင်ရောက်ရှင်ပြန်ဖြစ်တာတော့ကျွန်တော်တို့ဒီကဒီကဟိုကိုဖောင်ဒါကိုစိုးမိုးကနေပြီးတော့တစိန်လာကန်းလှမ်းနေပေါ့ကျွန်တော်တို့ចောင်းနေနဲ့ပါဝင်နိုင်မလားဆိုတော့ကျွန်တော်တို့ចောင်းမှလည်းယင်းနေက e-sport ကိုကျွန်တော်တို့အားကစားတစ်ခုအနေနဲ့လူငယ်ဘက်ကအကြောင်းသားသမဂ္ဂဘက်ကနေပြီးတော့ support လုပ်ပေးခြင်းနဲ့ဆိုရဖြစ်တဲ့အတွက်ကျောင်းမှာ club ကိုဖွဲ့ထားပြီး e-sport club ဆိုပြီးကျွန်တော်ဗိုလ်တုံးနဲ့ activity တိုင်းမှာ e-sport club က activity ရှိရပေါ့နော်ဆိုတော့သူတို့လည်းလာပြီးဖိတ်ခေါ်တာနဲ့ကျွန်တော်တို့ကျောင်းကကျောင်းသားကျောင်းသူတွေလည်းပါဝင်ဖြစ်သွားအောင်ကျွန်တော်တို့ဒီပွဲမှာပါဝင်ပြီးတာကျောင်းသားသမဂ္ဂအနေနဲ့ e-sport ကိုကျွန်တော်တို့အားကစားအဖြစ်နိုင်ငံတော်ကအပြည့်အဝ support လုပ်ပေးတာကိုလိုချင်ပါတယ်ဆိုပါပြိုင်ပွဲကိုဇူလိုင်လ1ရက်နေ့တွင်စတင်ပြီဖြစ်ပြီးသက်ဆိုင်ရာကျောင်းများလိုက်စတင်ရှင်ပြန်ကစားသွားမည်ဖြစ်ပြီးကျောင်း16ကျောင်းမှသက်ဆိုင်ရာကိုစားပြုသင်များနေဖြင့်ဩဂုတ်လ9ရက်နေ့မှာရန်ကုန်မြို့မှာရှိတဲ့ရန်ကုန် Convention Center မှာနောက်ဆုံးဘူလီပွဲကိုရှင်ပြန်ကစားရမှာပဲဖြစ်ပါတယ်အားကစားသတင်းတွေကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးချင်ပါတယ်ခင်ဗျာမက်ဆီနဲ့ရုပ်ချင်းစင်တာကိုအသုံးချပြီးအမျိုးသမီးတွေကိုသွေးဆောင်ဖျားယောင်းနေတယ်ဆိုတဲ့သတင်းနဲ့ပတ်သက်လို့မဟုတ်မမှန်တဲ့သတင်းမှားတစ်ခုသာဖြစ်တယ်လို့ကမ္ဘာဘောလုံးအကျော်မော်မက်ဆီနဲ့ရုပ်ချင်းဆင်သူတဲ့အီရန်နိုင်ငံသားကပြောဆိုခဲ့ပါတယ်
အသက်26နှစ်အရွယ်ရာဇာဖာရာစတက်ဆိုသူဟာမက်ဆီနဲ့ရုပ်စင်နာကိုအတုံးချပြီးအမျိုးသမီး23ဦးနဲ့အတူအိတ်ခဲ့တယ်လို့စွပ်စွဲခံနေရတာပါ။အီရန်မက်ဆီဆိုသူကဟိုင်းတငယ်ချင်းတို့လူမှုကွန်ရက်ပေါ်မှာပြန့်နေတဲ့တရင်မာလီဖြစ်တဲ့ကျွန်တော်နဲ့အမျိုးသမီး23ဦးအတူအိတ်ခဲ့တယ်ဆိုတဲ့ကျွန်တော်အကြောင်းပြောပြချင်ပါတယ်။ဘာကြောင့်လဲဆိုတော့သူတို့ကကျွန်တော်ကိုလင်းယွန်းနဲ့မက်ဆီလို့တွေးထင်ထားခဲ့ကြပါတယ်။ကျေးဇူးပြုပြီးမက်ဆီရဲ့ဂုံတည်င်းနဲ့ကြော်ကြားမှုကိုအတုံးချပြီးလူတွေကိုမလဲစားကြပါနဲ့လို့တောင်းဆိုမှုပြုလုပ်ခဲ့ပါတယ်ဒီလိုဖြစ်ပျက်တွေတာတစုံတယောက်ပေါ်မှာတကယ်အစ်စ်မှန်ဖြစ်ခဲ့တယ်ဆိုရင်တရားလူတွေကကျွန်တော်ကိုတရားဆွဲဆိုကြမှာပါဒါဟာနိုင်ငံတကာအတိုင်းအဝန်းနဲ့ဘေးဒုက္ခအစိတ်ပိုင်းတစ်ခုဖြစ်ပါလိမ့်မယ်တကယ်လို့ဒီတဲ့င်းကအမှန်ဆိုရင်ကျွန်တော်အခုချိန်မှာထောင်ထဲရောက်နေလောက်ပါပြီဒါတွေကိုမယုံလိုက်ကြပါနဲ့ဒါတွေကတကယ်အစ်စ်အမှန်တွေမဟုတ်ပါဘူးဒါတွေကိုတရားဥပဒေအတိုင်းအရာရာတိုင်းကိုရင်ဆိုင်တိုက်ခိုက်သွားမှာဖြစ်ပြီးကျွန်တော်ရဲ့နာမည်ဟာရှင်းရှင်းလင်းလင်းဖော်ပြထားပါတယ်လို့သူကပြောဆိုခဲ့ပါတယ်။ Parastash ရဲ့ Instagram မှာ Maxi နဲ့ရုပ်ချင်းတူနေတာကြောင့် follower လည်း 9,000 ကျော်ရှိနေတာပါ။ Parastash က Messi အတုလို့နာမည်ပြောင်းမရသေးခင်လွန်ခဲ့တဲ့နှစ်နှစ်လောက်ကသူ့ကို Maxi ရဲ့ Barcelona အသင်းဝစ်ဆုံဝစ်ဆင်ပြီးဓာတ်ပုံရိုက်တင်ဖို့ဖခင်ဖြစ်သူကတောင်းဆိုခဲ့ရကနေအဲ့ဓာတ်ပုံဟာလင်းမြန်စွာပြန့်နှံ့သွားတာပါ။ဒါ့အပြင် Parastash က Messi ရဲ့ပုံပန်းဟန်အတိုင်းသဘင်ပုံစံလည်းလိုက်ညက်ထားပြီးတော့သူဟာဘာစီလိုနာအသင်းခေါင်းဆောင်အတိုင်းမုတ်စိတ်မွေးတွေရှိနေတာကြောင့်မက်ဆီနဲ့ပို့ပို့ပြီးတော့တူလာတာပဲဖြစ်ပါတယ်။နိုင်ငံတကာသတင်းတွေကိုလည်းဆက်လက်တင်ဆက်ပေးချင်ပါတယ်။ဆေးဝါးအဖြစ်သုံးဆွဲဖို့ဆေးချောက်မရတာကြောင့်အစ္စရေးပြည်သူတွေအနေနဲ့ဆိုးဝါးတဲ့အတိဒုက္ခနဲ့ရင်ဆိုင်နေရပါတယ်။နာကျင်ကြိုက်ခဲတဲ့ဝေဒနာတက်တာဖို့အတွက်ဆေးချောက်ကိုဆေးဝါးလို့သုံးဆွဲနေရသူထောင်ပေါင်းများစွာသောလူနာတွေဟာဆေးချောက်မရတာကြောင့်ယောဂဝေဒနာနှိပ်စက်မှုကိုခံစားနေကြရပါတယ်။ဘလောက်ပဲကြိုက်ခဲနာကျင်ဝေဒနာခံစားရပေမဲ့ဆေးချောက်သုံးဆွဲရရင်ညလဲအိပ်ပျော်သလိုတနေ့လုံးလဲမခံနိုင်အောင်ကြိုက်ခဲတာမျိုးမခံစားရပဲနေထိုင်သွားနိုင်ပါတယ်အခုတော့ဆေးချောက်မသုံးဆွဲရတာတော်တော်ကြာနေပြီတော်တော်လေးဝေဒနာခံစားနေကြရပါပြီလို့မိခြေကလည်းပြောပါတယ်အစ္စရေးလ်နိုင်ငံဟာဆေးချောက်ကိုဆေးဝါးအဖြစ်သုံးဆွဲခွင့်ကို1999ခုနှစ်ကတည်းကအတည်ပြုခဲ့တာပါဂျမိုင်းဝန်ကြီးဌာနကဆေးချောက်ကိုဆေးဝါးအဖြစ်သုံးဆွဲခွင့်ပါမစ်ထုတ်ပေးထားသူပေါင်းကလည်း 4,000 ခန့်ရှိပါတယ်ဒါပေမဲ့ဆေးချောက်ကိုအဓိကထုတ်လုပ်ဖြန့်ဖြူးနေတဲ့ Tikon Olam လုပ်ငန်းဟာယာယီပိတ်ထားတာကြောင့်မလို့ဆေးချောက်ကိုဆေးဝါးအဖြစ်မိခိုနေရတဲ့လူနာတွေကတော့အတိဒုက္ခကြုံနေရတာလည်းဖြစ်ပါတယ်ခင်ဗျာနောက်ထပ်နိုင်ငံတကာသတင်းတွေဘက်မှာတော့ Australia ចောင်းသားတူမြောက်ကိုရီးယားမှာဖမ်းဆီးထိန်းသိမ်းခံထားရတယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပြီးတဲ့နောက်ဒီကိစ္စကိုအတည်ပြုနိုင်ဖို့စုံစမ်းစစ်ဆေးနေတယ်လို့ Australia အစိုးရကဇွန်လ29ရက်နေ့မှာပြောကြားလိုက်ပါတယ်Alexis Grey အမိရတဲ့အဆိုပါအော်စတြေးလျကျောင်းသားဟာမြောက်ကိုရီးယားမှာပျောက်ဆုံးနေတာကြောင့်သူ့ကိုဖမ်းဆီးထိန်းသိမ်းထားတယ်လို့ယုံကြည်နေကြတာပါ Alex ကတော့မြောက်ကိုရီးယားက Kim Il-sung တက္ကသိုလ်မှာကိုရီးယားယဉ်ကျေးမှုဘာသာရပ်ကိုသင်ကြားနေတဲ့ပြည်ပကျောင်းသားတွေထက်ကတဦးဖြစ်ပါတယ်သူဟာမြောက်ကိုရီးယားနိုင်ငံဆိုင်ရာခီးသွွားလုပ်ငန်းကုမ္ပဏီတစ်ခုကိုလုပ်ကိုင်နေသူဖြစ်တယ်လို့လည်းသိရပါတယ်ပြီးခဲ့တဲ့3ရက်လောက်က Social Media ပေါ်မှာ Post တွေတင်ပြီးနောက်ပိုင်းမှာပျောက်ကွယ်နေတာပါမြောက်ကိုရီးယားမှာအခုလိုနိုင်ငံသားတွေကိုဖမ်းဆီးထိန်းသိမ်းတဲ့ဖြစ်စဉ်တွေရှိခဲ့တာကြောင့်မလို့မလို့အပဲခီးမသွားဖို့ကင်ဘာရာကနိုင်ငံသားတွေကိုလည်းတတိပေးထားခဲ့ပါတယ်။ပြီးခဲ့တဲ့2016တုန်းကလည်း American Virginia တက္ကသိုလ်ကကျောင်းသား Otto Van Via ဟာမြောက်ကိုရီးယားကိုတွားရောက်စဉ်အတွင်းမှာဖမ်းဆီးထောင်ချခံခဲ့ရတဲ့ဖြစ်စဉ်တစ်ခုလည်းဖြစ်ပွားခဲ့ပါသေးတယ်။သူကတော့2019ခုနှစ်ဇွန်လမှာ American ကိုပြန်ရောက်ပြီးရပ်ပိုင်းအကြာမှာပဲကွယ်လွန်သွားခဲ့ပါတယ်ခင်ဗျာ။ဥရောပဒေသမှာစံချိန်တင်အပူလိုင်းဖြတ်သန်းမှုကပုံမှန်ပြင်းထန်လာမယ်လို့ခန့်မှန်းထားပြီးတချို့ဒေသတွေမှာဆိုရင်အပူချိန်က40ဒီဂရီဆယ်စီယပ်ကိုကျော်တက်သွားနိုင်တယ်လို့သက်ဆိုင်ရာအာဏာပိုင်တွေကသတိပေးချက်ထုတ်ထားပါတယ်။အပူချိန်ပြင်းထန်မှုကြောင့်ပြင်သစ်မှာရင်ကျောအသွာလာကန့်သတ်မှုတွေဖြစ်ခဲ့တယ်လို့ပြည်သူတွေကလည်းတင်းကျပ်တဲ့သတိပေးချက်ထုတ်ထားပါတယ်။စပိန်မှာလည်းပူချိန်မြင့်တက်မှုနဲ့အတူတော်မီလောင်ကျွမ်းမှုတွေဖြစ်ပေါ်လျက်ရှိနေပါတယ်။ဂျာမနီမှာတော့အပူချိန်ပြင်းထန်မှုကြောင့်ဒေသခံပြည်သူတွေဟာအဝိစားပလာခြင်းနဲ့နေထိုင်ရမှုတွေရှိတဲ့အတွက်ဆွေးနွေးမှုတွေကိုလည်းပြုလုပ်နေရပါတယ်။အီတလီမှာဆိုရင်လည်းခရီးသွားဒေသခံတွေကအပူချိန်ပြင်းထန်မှုတွေနဲ့ကြုံတွေ့နေရပါတယ်။ဒီအပူလိုင်းဖြတ်သန်းမှုကြောင့်ဥရောပဒေသတွင်းအပူချိန်တွေဆက်လက်မြင့်တက်နေဦးမှာဖြစ်ပြီးတော့ဇွန်လ28ရက်မှာတော့စပိန်ပြင်သစ်နဲ့ဂရိတို့မှာ 40 ဒီဂရီဆယ်စီယပ်အထက်ကိုဆက်ရှိနေဦးကြမယ်လို့ခန့်မှန်းထားပါတယ်ခင်ဗျာ။မြစီမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့မြစီမ TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုကြပါလို့ပြောချင်တဲ့ပရိသတ်များလုံးပဲစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာကျွန်တော်ကတော့ဆက်ဝေရနိုင်ပါ